ဖြည်းဖြည်းလေးပဲလိုက်ပါမယ်ဖြည်းဖြည်းလေးပဲကြိုက်ပါမယ်ရောက်ပါရဲ့ကြိုက်မယ်လေဖြည်းဖြည်းလေးပဲလိုက်ကြမယ်ရောက်ပါတို့ရေလောလွန်ရင်မှားသွားနိုင်တယ်လိုက်ဆွဲမယ်လေရောက်ပါတို့ရေဖြည်းဖြည်းလေးပဲကြိုက်ပါမယ်ဟုတ်တယ်နေရာစိတ်ကိုလာဆွနေတာဟလားငါစိတ်တည်ငြိမ်နေတာကိုနေရာမမြင်ချင်ဘူးဖြစ်နေတာဟလားရတယ်ရော့အမစိတ်လှုပ်ရှားပြမယ်နင်ကိုကောင်းတဲ့ခွေရမှာစိတ်ကျင်နေမယ်ဟဲ့လူမသားမပြေးနဲ့စမ်းနင်စိတ်ကိုလှုပ်ရှားအောင်လှုပ်တော့လှုပ်ပြီးတော့ပြေးတာလေဟဲ့မလူမသားငါစိတ်တည်ငြိမ်နေတာကိုလာဆွနေတာနင်စိတ်ကိုဆွတော့ဆွပြီးတော့မပြေးနဲ့နော်မပြေးနဲ့ဟဲ့မစိတ်ခံစားချက်ကိုနင်တို့ကနားမလဲဘူးငါရဲ့စိတ်ခံစားချက်ကိုနင်တို့ကပြည့်ရပြုတ်ကျင်နေတာဟဲ့ကောင်မရှောင်နဲ့လို့ငါပြောနေတယ်ဟောနေတရေလာပြီထင်တယ်နော်ဟောတရေခေါ်နေပါလေဆိုတရေလာတာပေါ့ဟာဟေးငါတို့ရက်လိုက်ရအောင်ကွာတကယ်လာတယ်တရေကအေးငါလည်းခေါ်တာပဲရတယ်တရေပြန်ပို့တဲ့ခါတာမေးနေပြီဟေးအတန်းတဖြည်းဖြည်းပို့ကျလာပြီဟော